Hi guys,ကျွန်တော်ကဂိုင်းနာကြီးပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ပြမယ့်ဗီဒီယိုလေးကတော့ဒါယူရီးယားအညာမနီဟန်ဖြစ်ပါတယ်အင်္ဂလိုနီးမှာပါပဲအိမ်တော်မင်္ဂလာလေးပေါ့ဒီအိမ်တော်မင်္ဂလာလေးကိုကျွန်တော်ဘယ်လို propagation လုပ်လဲဆိုတော့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ပြီးရင်ကျွန်တော် 12 week result လေးကိုလည်းကျွန်တော်ပြမှာဖြစ်ပါတယ်ကဲအားလုံးပဲကျွန်တော်နဲ့အတူလေ့လာကြည့်အောင်ဗျာယူရီးယားအိုးရဲ့အမြင့်တမှာမှုကိုကြည့်တယ်ပေါ့။အုံးသံမှုဒီမှာမပါဘူးအုံးသံမှုတစ်ခုတည်းနဲ့ပါတာမကြည့်ဘူးအမြင့်တွေကိုကြည့်တာ။ဒါလည်းပညာရတာ။ပိုးစီရောက်လို့မှာဆို။အုံးသံတော့သူတို့ပြောတာအပေါ်မှာထည့်ဆိုတော့လေ။အမြင့်ကအုံးသံတော့ဒီတော့ဖြတ်မှရအောင်မပါရလည်းမင်းလားဟဲ့နော်ဒီဘောမော်ရမုံထဲမှာစိန်ထားလိုက်မှခဏဒီကနောက်တော့ပြန်ထွက်မှာမပင်လောကင်းကင်းအားလုံးလည်းကျွန်တော်ဒီ propagation video လေးကိုလည်းကြည့်ပြီးသွားပြီလို့ထင်ပါတယ်။ဒါလေးကအခုကျွန်တော် propagation လုပ်ပြီးတော့ကျွန်တော်ဒါ12 week မြောက် result လေးပါ။ဒါလေးက current update လေးပေါ့ကျွန်တော်ဒီမှာဒါလေးကအခုဆိုရင်ဒါတော့လောဆယ်စိတ်မကောင်းစွာနဲ့ဖူးထွက်နေပါဘူး။အဲ့ဖူးကနေရှေ့လာကျွန်တော်ဖြတ်မှာဖြစ်ပါတယ်။ကြည့်ပါဖူးလေးအဲ့လေးကိုကျွန်တော်ရှေ့လာဖြတ်မှာဖြစ်ပါတယ်။ပြီးတော့ကျွန်တော်ဒီကတ်တင်လောက်တော့ကကျွန်တော်မော်ရမုံအရေးတစ်မျိုးလေးကိုပဲကျွန်တော်သုံးတာဖြစ်ပါတယ်။ကျန်တဲ့ဒီ V1 တွေ V1 Plus တွေနောက် slow release fertilizer တွေတခုမှကျွန်တော်မလုပ်နိုင်ပါဘူး။အခုဒီဗီဒီယိုလေးပြီးတော့ကျွန်တော်စပြီးတော့သုံးတော့မှာ။ကြီးရမြန်နေလို့နော်။ဒီအဲ့ရောကျွန်တော် result လေးကိုပြပါမယ်အားလုံးpropagation လုပ်တာ12 weeks ရောက်နေတယ်။ဒါလည်းကျွန်တော်ကတ်တင်လေးပါ။တော်ချစ်စရာလေး baby လေးညမ်းချစ်ဖို့ကောင်းတယ်။ဒါဘာစေးမှမသုံးတော့ဘူးလုံးဝ organic ။ကာလောင်းဝင်နေမှာ။စွာနော်ယူရီးယားမျိုး။အားလုံးလည်းကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးတော့ဘုရားရမယ်လို့လည်းထင်ပါတယ်။အားလုံးပဲတတ်တာ